မင်္ဂလာပါရှင်2024ခုနှစ်စက်တင်ဘာလ2ရက်နေ့ရက်နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မကတော့မူမူပါရှင်ရေစကြိုမှာအိမ်ပြောင်းရွှေ့လောက်လာတဲ့တက်အရာရှိတဦးရဲ့ကားကိုဖမ်းဆီးရမိလိုက်ပါတယ်ရှင်ရွှေချင်းမျိုးကုန်းမြင့်တာယာစခန်းသိမ့်မှုမှာတော့လက်နက်ခဲရက်နဲ့ရိတ်ခါအများပြားရရှိလိုက်ပါတယ်ထိကြိုက်မှာလေချောင်းတိုက်ခိုက်မှုကြောင့်6ဦးသေဆုံးသွားတယ်လို့သိရပါတယ်ဒေတာကိုကူမှာမိုးကြီးမဲ့ဆိုတဲ့သတိပေးချက်ကို MOHADM ကထုတ်ပြန်ထားပါတယ်ရှင်။ဒီသတင်းနေနဲ့အတူဒီကနေ့နေ့လည်ခင်းရဲ့ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့မကွေးတိုင်းရေစကြိုမြို့နယ်အခြေဆိုင်ခလာရ158တည်ရင်ကအရာရှိတဦးအိမ်ပြောင်းလာတဲ့စင်တာကားတစ်စီးကိုစက်တင်ဘာ1ရက်နေ့မနေ့ကမနက်9နာရီကျော်ကပခုတ်ကူရေစကြိုလမ်းပိုင်းမှာဖန်စီရမိတယ်လို့ Southern YSO PDF အဖွဲ့စီကသိရပါတယ်အရိကဟာခလာရ158ကဘိုးကြီးဇော်လင်းပိုင်ဆိုင်နဲ့အိမ်အောင်ပြဘောကပစ္စည်းတွေတဲဆောင်လာတာဖြစ်ပြီးရေစကြိုတက်ကနေပကံညောင်ဦးဘက်ကိုတက်ပြောင်းရွှေ့လာတာဖြစ်ကရင်မောင်းနဲ့စစ်ကောင်စီတပ်ဖွဲ့ဝင်ရဲ့မိသားစုဝင်2ဦးကိုလည်းကားထဲမှာတွေ့ရတယ်လို့ဆိုပါတယ်ကားကတော့စစ်ကောင်စီအသုံးပြုနေတဲ့လုပ်ငန်းစဉ်တိုင်းအဲ့ဒီကားကိုအသုံးပြုနေတာကျွန်တော်တို့စောက်ကြည့်နေတာ2လလီပါလောက်ရှိပြီးစစ်ကောင်စီကပြည်သူကားရရောင်နဲ့ဒီကားကိုအသုံးပြုနေတာလို့ Southern YSO PDS တာဝန်ခံဗိုလ်အောင်မောင်ကပြောထားပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပဲခူးတိုင်းရွှေကျင်မြို့နယ်ကုန်းမြင့်တာယာရှေ့တန်းစစ်စခန်းတိုက်ခိုက်သိမ်းပိုက်မှုအတွင်းလက်နက်ကြီးလက်နက်ငယ်ခဲယမ်းများစံအိတ်400ကျော်နဲ့ရိတ်ခါအမြောက်အများရရှိခဲ့ပြီးတံပတ်စစ်ကောင်စီတပ်ကရရှိတအုပ်အပါအဝင်5ဦးသေဆုံးကထိခိုက်ဒဏ်ရာရရှိသူအများအပြားရှိကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ပြောဆိုထားပါတယ်ပြီးခဲ့တဲ့ off color 31ရက်နေ့နံနက်ပိုင်းမှာကုန်းမြင့်တာယာစစ်စခန်းကိုပူပေါင်းတပ်ဖွဲ့ဝင်တွေက drone ဖြင့်ဘုံကျဲတိုက်ခိုက်ခဲ့ပြီးနေ့လယ် 7 နာရီမှာစခန်းအားလုံးကိုအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်အဆိုပါစခန်းသိမ်းစစ်ဆင်ရေးကို NUG တောင်ပိုင်းစစ်ဒေသအမတ်နှစ်စစ်ဒေသကွယ်PDF တက်ရင်3900စစ်တေတာခွဲ drone တက်ဖွဲ1805 PDF Spring Warrior စစ်ကြောင်းနဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL တက်ရင်ကိုတို့ပူးပေါင်းဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်ပြီးခဲ့တဲ့မေလအတွင်းရှေ့ချင်းကြောက်ကြီးလမ်းပေါ်မှာဗောကဒါစစ်စခန်းကို KNL နဲ့ပူးပေါင်းတက်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့ခြင်းထိုစခန်းမှာစစ်သားများဆုတ်ခွာပြီးကုန်းမြင့်တာယာစစ်စခန်း၌ပြန်လည်တက်ဆွဲထားတာဖြစ်ပြီးပူပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်။စကိုင်းတိုင်းဘက်ကသတင်းဤနဲ့ဆက်ချင်ပါတယ်ရှင်။စကိုင်းတိုင်းထီချိုင်းမြို့နယ်မောင်ကုန်းရွာကိုစက်တင်ဘာလ1ရက်နေ့ကအကြမ်းဖက်စစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်တဲ့ကြောင့်အရက်သား6ဦးသေဆုံးပြီးဒဏ်ရာရရှိသူတွေလည်းရှိတယ်လို့ဒေသခံကပြောထားပါတယ်။ဘုံကျဲတိုက်ခိုက်မှုကြောင့်ကိုဝင်ဆောင်တဦးအပါအဝင်6ဦးသေဆုံးပြီးအဲ့ဒီနေ့မှာလဲဘုံကျဲတိုက်ခိုက်မှုတွေဆက်လက်ရှိနေတယ်လို့ထီကြိုက်ဒေသခံတဦးက RFA ကိုပြောပြထားပါတယ်မောင်ကုန်းရွာကိုလေရင်နဲ့ဘုံကျဲသွားတာမနေ့ကမနက်ပိုင်းကအခုတိရတာက6ယောက်တည်တယ်ဒဏ်ရာရတဲ့သူတွေလည်းတော်တော်များတယ်သေဆုံးတဲ့အထဲမှာဗိုက်ကြီးတဲ့တယောက်လည်းပါတယ်လို့သိရတယ်ဒီနေ့မနက်ကလဲဝိုင်းတွဲနဲ့6လုံးတစ်ကြိမ်၄လုံးတစ်ကြိမ်၅လုံးတစ်ကြိမ်၃ကြိမ်လာချသွားတယ်တိုက်ပွဲတွေကတော့အပြင်းအထန်ကြီးကိုဖြစ်နေတာလို့ဒေသခံတွေကရှင်းပြထားပါတယ်ကချင်လွတ်လပ်ရေးအဖွဲ့ KIO သတင်းနဲ့ပြန်ကြားရေးတာဝန်ကဗိုလ်ကြီးနော်ဘူးကလည်းစက်တင်ဘာ၁ရက်နေ့ကထီချိုင်မြို့နယ်မှာအရာဝတီမြစ်အတိုင်းစံတက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့တင်မော၅စင်းကိုဂျားပြတ်တိုက်ခိုက်မှုတွေရှိနေခဲ့ပြီးလက်ရှိမှာလဲတိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့ RFA ကိုပြောပြထားပါတယ်။ထီချိုင်မြို့ကို off color 21ရက်နေ့ကစလို့တော်လန်ရေးပူပေါင်းတပ်ဖွဲ့ဝင်တွေကထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးဒီနေ့မှာတိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့လည်းသိရပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မင်္ဂလာပင်လယ်အော်ကလေဖိအားနဲ့ရုပ်ဝန်းအရှိန်ကြောင့်တိုင်းနဲ့ပြည်နယ်ကိုကုနာမိုးကြီးနိုင်ပြီးရေဘေးတတိပြုနေထိုင်ကြဖို့အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာန MOHADM ကယနေ့စက်တင်ဘာလ2ရက်နေ့မှာတတိပေးထုတ်ပြန်ထားပါတယ်ရှင်
တနင်္သာရီတိုင်းမွန်ပြည်နယ်ကရင်ပြည်နယ်ကရင်နီပြည်နယ်ရန်ကုန်တိုင်းကိုကိုကျွန်းမြို့နယ်အေရဝတီတိုင်းရခိုင်ပြည်နယ်မကွေးတိုင်းနေပြည်တော်တို့တွင်စက်တင်ဘာ5ရက်နေ့မှ6ရက်နေ့အတွင်းမိုးကြီးနိုင်ကြောင်းသတိပေးထားခြင်းဖြစ်ပါရဲ့ရှင်စက်တင်ဘာပထမရက်သက်တစ်ပတ်အတွင်းအိန္ဒိယနိုင်ငံအလဲပိုင်းတွင်ကုန်းတွင်မှုတ်တုံမုန်တိုင်းငယ်ဖြစ်နေကဘင်္ဂလားပင်လယ်အော်မြောက်ပိုင်းတွင်လေပြင်းနှင့်ရုပ်ဝန်တစ်ခုဖြစ်ပေါ်နေတယ်လို့ MOHADM ကဆိုပါတယ်မိုးကြီးတာနဲ့ပတ်သက်ပြီးရေဘေးမြေဘေးထိခိုက်မှုလျော့ပါစေရေကြိုတင်ပြင်ဆင်အလေးထားနေထိုင်သင့်တယ်လို့သတိပေးထားပါတယ်ရှင်She's the jammy man, the lady, PDF, parent, damn.